rate of A ကိုရေးမယ်ဆိုရင် A ဟာ reactant ဖြစ်တဲ့အတွက်ပထမဆုံး negative sign ရေးမယ်။မြောက်ဖော်ကိန်း small a ကို1 by ခံပြီးရေးပါမယ်။ delta concentration of A by delta T မင်္ဂလာပါဒီနေ့ lesson မှာ grade 12 chemistry သင်ယူသစ် chapter 3.1 reaction rates ကိုသင်ပါမယ် 3.1 reaction rates rate is a measure of how fast or how slow the reaction is rate ဆိုတာနှုန်းဖြစ်ပြီးတော့ဒီနှုန်းဟာဓာတ်ပြုခြင်းဘယ်လောက်မြန်နေဒါမှမဟုတ်ရင်ဘယ်လောက်နှေးတယ်ဆိုတာကိုတိုင်းတာတဲ့ terms တစ်ခုဖြစ်ပါတယ် To describe the quantitative measurement of a reaction rate it is necessary to specify how fast the reactants are used up or the products are formed ဓာတ်ပြုနှုန်းရဲ့ပမာဏကိုတိုင်းတာဖို့အတွက်ဓာတ်ပြုပစ္စည်းတွေဘယ်လောက်မြန်ဆန်စွာအသုံးပြုသွားတယ်ဒါမှမဟုတ်ဓာတ်ပြုပစ္စည်းတွေဘယ်လောက်ကုန်သွားတယ်သို့မဟုတ်ဓာတ်ဖြစ်ပစ္စည်းတွေဘယ်လောက်ဖြစ်ပေါ်လာတယ်ဆိုတာကိုသတ်မှတ်ဖို့လိုအပ်ပါတယ် An ion reacts slowly in the air as it rests တန်ချောင်းလေးတွေဟာလေထဲမှာဖြည်းညင်းစွာဓာတ်ပြုပြီးတော့တန်စေးတက်တယ် White phosphorus burns into flames when exposed to air အဖြူရောင် phosphate ဟာလေနဲ့ထိတွေ့တဲ့အခါမှာမီးလျှံများအဖြစ်ပေါက်ကွဲပြီးတော့ဓာတ်ပြုတယ် Candle wax burns only after the wick of the candle is light ဖျောင်းတိုင်ဟာဖျောင်းတိုင်မီးထွန်းပြီးမှသာလျှင်လောင်ကျွမ်းတယ် These reactions with the oxygen in the air take place at different rates အခုဖော်ပြထားတဲ့ဓာတ်ပြုခြင်းတွေဟာမတူညီတဲ့ဓာတ်ပြုနှုန်းနဲ့ဖြစ်ပေါ်တာပါ The rate of reaction varies greatly for different reactions and under different conditions မတူညီတဲ့ဓာတ်ပြုခြင်းတွေနဲ့မတူညီတဲ့အခြေအနေအောက်မှာဓာတ်ပြုနှုန်းတွေဟာလည်းတစ်ခုနဲ့တစ်ခုအလွန်ကွာခြားပါတယ် The rate of reaction means measuring the change in the amount of product produced or a reactant used up in the taken time for that chain ဓာတ်ပြုနှုန်းဆိုတာဖြစ်ပေါ်လာတဲ့ဓာတ်ပြုပစ္စည်းတစ်ခုရဲ့ပမာဏပြောင်းလဲလာမှုဒါမှမဟုတ်ရင်ဒီပြောင်းလဲမှုအတွက်အသုံးပြုလိုက်ရတဲ့အချိန်အတွင်းမှာကုန်ဆုံးသွားတဲ့ဓာတ်ပြုပစ္စည်းရဲ့ပမာဏပြောင်းလဲမှုကိုတိုင်းတာခြင်းဖြစ်တယ် In other words the reaction rate is usually expressed as the change in the amount of reactant used up or the product formed in a unit of time တနည်းအားဖြင့်ပြောမယ်ဆိုရင်ဓာတ်ပြုနှုန်းဆိုတာဒီဓာတ်ပြုနေတဲ့အချိန်တစ်ခုအတွင်းမှာဓာတ်ပြုပစ္စည်းဘလောက်ကုန်ဆုံးသွားပြီးတော့ဓာတ်ပြုပစ္စည်းဘလောက်ရရှိလာတယ်လဲဆိုတာကိုဖော်ပြတဲ့တိုင်းတာမှုတစ်ခုဖြစ်တယ် For the progress of a simple reaction reactant A to product B the rate of this reaction can be illustrated as shown in figure 3.1 reactant A ကနေ product B ဖြစ်သွားတဲ့အခါမှာ rate of reaction ဘယ်လိုပြောင်းလဲသလဲဆိုတာကို figure 3.1 မှာဖော်ပြထားတယ် Plot showing rate of reaction in terms of A decrease in concentration of reactant A B increase in concentration of product B with time ဒါကြောင့် reactant A ဓာတ်ပြုပစ္စည်းဟာမူလတုန်းကအများကြီးထည့်ထားတယ်အချိန်တစ်ခုကြာသွားတဲ့နောက်မှာဒီ reactant ရဲ့ဓာတ်ပြုပစ္စည်းရဲ့ပမာဏဟာတဖြည်းဖြည်းနဲ့ဘာဖြစ်သွားလဲလျော့သွားတယ်အဲ့ဒီဓာတ်ပြုပစ္စည်းတွေလျော့သွားတဲ့အမျှအချိန်တစ်ခုကြာသွားတဲ့အခါမှာရလက်ဖြစ်တဲ့ဒီ product B တွေကလည်း concentration ကဘာဖြစ်လာလဲများလာတယ်ဒါကပုံ B ဒါကပါလဲပုံ A ဒါကအချိန်နဲ့အမျှဓာတ်ပြုပစ္စည်းတွေကုန်ဆုံးသွားတာဒါကအချိန်နဲ့အမျှဓာတ်ဖြစ်ပစ္စည်း product တွေများလာတာဒါကိုပြောတာပါဒါကြောင့် rate of reaction ကိုစဉ်းစားတဲ့အခါမှာဆရာမတို့အချိန်ပေါ်မှာမူတည်ပြီးတော့စဉ်းစားတွက်ချက်ရပါမယ် Consider as an example the reaction between magnesium reborn and hydrochloric acid magnesium react with dilute hydrochloric acid giving off hydrogen gas according to the following chemical equation ဆရာမတို့က magnesium နန်းကျိုးကို hydrochloric acid နဲ့ဓာတ်ပြုတဲ့အခါမှာ magnesium chloride နဲ့ hydrogen gas ထွက်တဲ့ reaction ကို example အဖြစ်စဉ်းစားကြည့်ရအောင်တဲ့ The rate of reaction in terms of the reactant is expressed as ဆိုတော့ rate of reaction ကိုရေးတဲ့အခါမှာဆရာမတို့ reactant magnesium ပေါ်မှာမူတည်ပြီး rate of reaction ကိုပြောမှလားနောက်ထပ် reactant HCl ပေါ်မှာမူတည်ပြီးရေးမှလား product ဖြစ်တဲ့ magnesium chloride ကို rate of reaction ရေးမှလား hydrogen gas ရဲ့ rate of reaction ကိုရေးမှလားဆိုတာကိုဆရာမတို့စဉ်းစားပါမယ် magnesium ရဲ့ rate of reaction ကိုရေးချင်ရင်ဓာတ်ပြုနေတဲ့အတော်အတွင်းမှာ magnesium ဘယ်လောက်ကုန်သွားသလဲအဲ့ဒီကုန်သွားတဲ့ magnesium ပမာဏကိုတီးဓာတ်ပြုတဲ့ကြာချိန်နဲ့စားရပါတယ်ဒီလိုပဲထွက်လာတဲ့ hydrogen gas ရဲ့ volume ကိုတီးပြီးတော့ဓာတ်ပြုတဲ့ကြာချိန်နဲ့စားရမယ်ဒါဟာ rate of reaction of hydrogen
သို့မဟုတ် rate of reaction of magnesium စသဖြင့်ဆရာမတို့ခွဲခြားပြီးပြောလို့ရပါတယ် This reaction can be readily observed in how long it takes before there is no magnesium left in the flux ဒီ magnesium နဲ့ hydrochloric acid ဓာတ်ပြုခြင်းကို magnesium မကျန်တဲ့အထိညီမျှကြတယ်ဆိုတာကိုအလွယ်တကူလေ့လာနိုင်ပါတယ် In other words the reactants have been used up reactant တွေဟာဘလောက်ကုန်ဆုံးပြီးသုံးသွားတယ်လဲ Alternatively how quickly the hydrogen gas evolved နောက်တနည်း product ဘက်ကပြောမယ်ဆိုရင်လေဒီဓာတ်ပြုခြင်းအတွင်းမှာ hydrogen gas ဘယ်လိုမြန်မြန်ထွက်လာတယ်လဲဆိုတာကိုလေ့လာနိုင်ပါတယ် The volume of hydrogen gas released in the process of reaction at time intervals can be measured as shown in figure 3.2 ဒါကလေဆောဆောဆရာမပြောသလိုပဲ figure 3.2 မှာဖော်ပြထားတာက reaction ဖြစ်နေတဲ့ time interval အချိန်ပမာဏအတွင်းမှာ hydrogen ဓာတ်ငွေ့ဘယ်လောက်ထွက်လာတယ်လဲဆိုတဲ့ပုံမှာမူတည်ပြီး hydrogen ရဲ့ rate of reaction ကိုရှာနိုင်ပါတယ် figure 3.2 မှာ test tube လေးထဲကို magnesium နန်းကြိုးထည့်ထားမယ်ပြီးတော့ excess dilute hydrochloric acid နဲ့ဓာတ်ပြုမယ်ဒီဘက်မှာကတော့ gas စုဆောင်းဖို့အတွက် gas syringe ကိုဒီမှာတက်ထားတယ် The rate reaction in terms of the reactant is expressed as in terms of the reactant ဆိုတာ reactant ဘက်ကပစ္စည်းတွေရဲ့ rate of reaction ကိုရေးမယ်လို့ပြောတာပါ rate of disappearance of magnesium ဒီ reaction မှာ magnesium ဘယ်လောက်ကုန်ဆုံးသွားတယ်လဲသူ့ရဲ့ကုန်ဆုံးသွားတဲ့နှုန်း rate ကိုလိုချင်ရင် mass of magnesium reacted ဆိုတာဓာတ်ပြုသွားသော magnesium ရဲ့ mass ပမာဏကိုဒီ time အချိန်နဲ့စားမယ် Similarly the rate of reaction in terms of the product ဒါဆိုရင်ဒီ product ကိုလည်းဒီလိုပဲစဉ်းစားပါမယ် rate of formation of H2 hydrogen gas ဘယ်လောက်ထွက်လာသလဲဒီဓာတ်ငွေ့ရဲ့ rate of reaction နှုန်းကိုလိုချင်ရင်ထွက်လာတဲ့ volume of hydrogen collected ဒီ syringe ထဲမှာစုဆောင်းလို့ရရှိလာတဲ့ hydrogen gas ရဲ့ပမာဏ volume ကိုတည်မယ် time အချိန်နဲ့စားခြင်းအပြင် hydrogen ရဲ့ rate of reaction ကိုရပါမယ် measuring the volume of hydrogen ရဲ့ဒုတိယကိုတိုင်းဖို့အတွက် gas syringe method ကိုသုံးပါမယ် Thus the rate of a reaction can be expressed as the change in the amount mass volume or concentration of reactants or products per unit time အချိန်နဲ့အမျှပြောင်းလဲသွားတဲ့ဓာတ်ပြုပစ္စည်းရဲ့ပမာဏနဲ့ဖြစ်ပေါ်လာတဲ့ product ရဲ့ပမာဏကိုတည်ပြီးအချိန်နဲ့စားခြင်းဟာ rate ဖြစ်ပါတယ်အောက်က expression ကိုကြည့်ရအောင် rate equal to change in the amount of mass volume concentration of reactants or product by time taken for this change if the substance is a gas the amount consumed or formed is expressed in pressure units or as measured in volume အရာဝတ္ထုဟာ gas ဖြစ်တယ်ဆိုရင်သူ့ရဲ့ကုန်ဆုံးသွားတဲ့ပမာဏဒါမှမဟုတ်ဖြစ်ပေါ်လာတဲ့ပမာဏကို pressure unit သို့မဟုတ် volume နဲ့တိုင်းတာပါမယ် concentration units are used if the reactant or product is solution တကယ်လို့ reactant ဒါမှမဟုတ် product ဟာပျော်ရည်ဖြစ်ခဲ့တယ်ဆိုရင်တော့ဆရာမတို့က concentration unit နဲ့သုံးနှုန်းတိုင်းတာပါမယ် The time measurement is expressed in whatever units fit the reaction. Rate of reaction ကတော့second ပိုင်းနဲ့ကြာတာဖြစ်တယ်လို့ရက်တွေလတွေနှစ်တွေလည်းကြာနိုင်တာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့အချိန် unit ကိုတော့ second လည်းဖြစ်နိုင်တယ် minute လည်းဖြစ်နိုင်တယ် hours, day, months or years အမျိုးမျိုးဖြစ်နိုင်ပါတယ် Generally, in chemical reactions, the rate of a reaction in solution is measured in terms of a decrease in the concentration of the reactant or an increase in the concentration of the product per unit time at a constant temperature. ရေဘူးရအဖြစ်ပျော်ရည်ဓာတ်ပြုခြင်းတွေမှာဓာတ်ပြုနှုန်း rate of reaction ကိုကိန်းသေးပူချိန်မှာ per unit time အချိန်တစ် unit မှာဓာတ်ပြုပစ္စည်းရဲ့ပါဝင်ကိန်းရောကြခြင်းဒါမှမဟုတ်ရင်လေဓာတ်ဖြစ်ပစ္စည်းတွေရဲ့ပါဝင်ကိန်းတိုးခြင်းဖြင့်တိုင်းတာနိုင်ပါတယ် reaction rate ကို expression နဲ့ရေးမယ်ဆိုရင် rate equal to change in concentration by change in time ဒီ change in concentration ဆိုတာစောစောဆရာမပြောတဲ့ပါဝင်ကိန်းပြောင်းလဲခြင်းကိုဒီအချိန်ပြောင်းလဲခြင်းနဲ့စားရမယ်ပါဝင်ကိန်းပြောင်းလဲခြင်းမှာတော့အချိန် T2 မှာရှိတဲ့ concentration ကနေအချိန် T1 မှာရှိတဲ့ concentration ကိုနှုတ်ဒါဟာ change in concentration အချိန်ပြောင်းလဲခြင်းကိုလည်း T2 - T1 နဲ့စားပါမယ်ဒီ expression ကိုရပြီဆိုရင်တော့ reactant နဲ့ product ရဲ့ rate ကိုရေးပါမယ် rate of reactant use up reactant ဓာတ်ပြုပစ္စည်းတွေဘယ်လောက်သုံးလိုက်သလဲဆိုတဲ့ rate နှုန်းကိုလိုချင်ရင် minus delta reactant concentration by delta T ဒီနေရာမှာ minus sign ဟာအပေါ်မှာပြထားတဲ့ graph အတိုင်း
အချိန်နေကုန်သွားတာနဲ့အမျှ reactants ရဲ့ concentration ဟာအောက်ကိုကျလာတယ်။ဒါတဖြည်းနဲ့လျော့သွားတယ်လို့ပြောတဲ့အတွက်ကြောင့် minus sign ပြရတာပါ။ဒါကြောင့် reactant ရဲ့ rate ကိုရေးတိုင်းဆရာမတို့ minus sign ပြရပါမယ်။ပြီးတော့ delta ဆိုတာခြားနာချက်အပေါ်မှာပြောတဲ့အတိုင်း T2 မှာရှိတဲ့ concentration တွေကနေ T1 မှာရှိတဲ့ concentration ကိုနှုတ်မယ်။ရလာတဲ့ reactant ရဲ့ concentration ကို concentration ဆိုတာဒီ4000ခွင်းကိုပြောတာ။အဲ့တော့ဒီ concentration ကို delta T နဲ့စားမယ်။ဒီ delta T ကလည်းအပေါ်မှာစောစောဆရာမပြောတဲ့အတိုင်း T2 ရဲ့ကနေ T1 ကိုနှုတ်တဲ့ပမာဏဟာ delta T ပါ။ rate of product form ဖြစ်ပေါ်လာတဲ့ product ရဲ့ rate ကိုလိုချင်ရင်တော့ sign က plus sign ဖြစ်ပါတယ်။ဒါကစောစောအပေါ် graph လို့ဆိုလို့ရှိရင်ပုံဘီမှာအချိန်နေကုန်သွားတာနဲ့အမျှ product ရဲ့ concentration ဟာအပေါ်မှာဖြစ်လာလေ။ပုံတက်လာတယ်ဒါမြင့်လာတယ် graph အရ။ဒါကြောင့် sign က product ရဲ့ rate ကိုရေးတိုင်း positive ရေးပြရမယ်။ delta concentration product ကို T delta T နဲ့စားပါမယ်။ဒီအပေါ်မှာရေးထားတဲ့ expression ကိုစာနဲ့ရှင်းထားတာကိုကြည့်ရအောင်။ Where the delta means change and the square bracket represents molar concentration. ဒီ delta ဆိုတာ change ပြောင်းလဲခြင်းကိုဖော်ပြပြီးတော့ square bracket ဖြစ်တဲ့ဒီ4000ခွင်းဟာ molar concentration ကိုကိုစားပြုပါတယ်။ The minus sign means a decrease in the concentration of the reagent. စောစောဆရာမပြောခဲ့ပြီဒီ minus sign ဟာ reagent တွေတဖြည်းဖြည်းနဲ့လျော့လာတာကိုဖော်ပြတယ်။ The plus sign means an increase in the concentration of the product. ဒီ plus sign ကတော့ product တွေတိုးလာတယ်ဆိုတာကိုကိုစားပြုတယ်။ Rate is expressed as a positive quantity. Rate W နှုန်းကိုအပေါင်းပမာဏဖြင့်ဖော်ပြပါတယ်။ For a general chemical reaction, AA plus BB forming CC plus DD, where A, B, C, and D are the stoichiometric coefficients of the reactants and products in the balanced chemical equation, and K is the rate constant, which explains the relationship between the molar concentration of the reactants and the rate of a chemical reaction. ရေဘူးရညီမျှခြင်းဖြစ်တဲ့ဒီ AA plus BB forming CC plus DD မှာ small A, B, C, and D တွေဟာဆိုရင် W ပစ္စည်းနဲ့ W ပစ္စည်းတွေရဲ့ W အချိုးအဆမြောက်ဖော်ကိန်းသို့မဟုတ် stoichiometric coefficient တွေဖြစ်တယ်။ဒီ K ကတော့ W နှုန်းဆိုင်ရာကိန်းတွေ rate constant ဖြစ်တယ်။ ဒီ K ဟာ W ပစ္စည်းတွေရဲ့ molar ပါဝင်ကိန်းနဲ့ W နှုန်း rate of reaction ဆက်သွယ်ချက်ကို explain လုပ်နိုင်ပါတယ်။ Thus, the rate for the reaction is rate equal to minus 1 by A delta concentration A by delta T equal to minus 1 by B delta concentration B by delta T equal to ဒီမှာတော့ minus မပါတော့ဘူး plus 1 by C delta C concentration by delta T equal to 1 by D delta concentration D by delta T chemical equation တစ်ခုရဲ့ rate ကိုရေးမယ်ဆိုလို့ရှိရင် stoichiometric coefficient ဖြစ်တဲ့မိုးအချိုးတွေကို1 by ခံပြီးရေးပါတယ်အခုလိုမြောက်ဖော်ကိန်းတွေကို1 by ခံထားရတာကတော့မိုးအချိုးများလေ rate နည်းလေဖြစ်တဲ့အတွက်ကြောင့်မိုးတန်ဖိုးတွေကို1 by ခံပြီးတော့မြောက်ပေးရတဲ့သဘောဖြစ်ပါတယ် The mole ratios from the balanced chemical equation can be used to determine the rates of change in concentration of products and reactants. ဒီ balanced chemical equation ကနေပြီးတော့မိုးအချိုးတွေကို W ပစ္စည်းနဲ့ W ဖြစ်ပစ္စည်းတွေရဲ့ပါဝင်ကိန်းပြောင်းလဲတဲ့နှုန်းကိုဆုံးဖြတ်တဲ့နေရာမှာအသုံးပြုတယ် The rate of reaction can then be derived from any one of these individual rates. ဒါကြောင့်ဓာတု W ချင်းတစ်ခုလုံးရဲ့ rate of reaction ကိုလိုချင်နေဆိုရင်ဒီ W ချင်းမှာပါဝင်တဲ့ reactants နဲ့ product တစ်ခုချင်းစီရဲ့ individual rate ကနေပြီးတော့ရှာဖွေနိုင်ပါတယ် Rate of reaction ကိုသင်္ချာနည်းနဲ့ဘယ်လိုရေးတယ်ဆိုတာကိုနောက်ထပ်တစ်ချိန်ထပ်ပြီးတော့အသေးစိတ်ရေးပြပါမယ်ရေဘူးရအားဖြင့်ပေးထားတဲ့ equation မှာပါဝင်တဲ့ reactants နဲ့ product တွေရဲ့ rate of reaction ကိုရေးပါမယ် Rate of A ကိုရေးမယ်ဆိုရင် A ဟာ reactant ဖြစ်တဲ့အတွက်ပထမဆုံး negative sign ရေးမယ်မြောက်ဖော်ကိန်း small a ကို1 by ခံပြီးရေးပါမယ်ပြီးတော့ reactant A ရဲ့ပြောင်းလဲသွားတဲ့ပမာဏ concentration ကို D ပြောင်းလဲသွားတဲ့အချိန်နဲ့စားမှာဖြစ်တဲ့အတွက် delta concentration of A by delta T now equal to
B ကိုရေးမယ်ဆိုရင်လေ B ဟာ reactant မှာရှိတဲ့အတွက် negative မြောက်ဖော်ကိန်း 1/b ပြီးတော့ delta B concentration by delta T equal to C ကတော့ product မှာဖြစ်တဲ့အတွက် negative sign ထည့်စရာမလိုတော့ဘူးမြောက်ဖော်ကိန်း 1/c delta concentration of C by delta T equal to D ဟာလည်း product ဖြစ်တဲ့အတွက်မြောက်ဖော်ကိန်း small d ကို1 ခံရေးမယ်ပြီးရင် delta concentration D by delta T ဒီမှာမြောက်ဖော်ကိန်းတွေကို1 ခံပြီးရေးရတဲ့အကြောင်းကတော့မိုးအချိုးများလေလေရိတ်နဲလေဖြစ်တဲ့အတွက်ကြောင့်မိုးတန်ဖိုးတွေကို1 ခံပြီးမြောက်ပေးရတဲ့သဘောပါနောက် lesson မှာ textbook စာမျက်နှာ49မှာရှိတဲ့ example 1ကိုစပြီးသင်ပါမယ် See you next lessons. Bye bye.